Hello သတင်းကြွလက်ဆောင်လေးတစ်ခုရောက်နေပါတယ်။အဲမှာဗာပစ္စည်းလေးပါလဲဆိုတာကို unboxing to do လုပ်ကြမယ်ပေါ့နော်။ First လဲဆိုတော့ DDC Beauty Channel ကပါ။ဆိုတော့ DDC ရဲ့product လေးပါမယ်။ဘာလက်ဆောင်လေးဖြစ်မလဲဆိုတာကိုဟောက်ကြည့်ကြရအောင်။ဆိုတော့ဒီထဲမှာဗာလေးပါလဲဆိုတာကိုဒီကတစ်ခုချင်းပြပြပါမယ်။ပထမဦးဆုံးကတော့ဒီမှာသူမှုေးတာပေါင်တာလေးဒီလားပေါင်တာလေးဒီဟာလေးမှုေးလိုက်တာ။အဲ့ဒီမှာ hygienically soft Toxic cooling ဆိုတဲ့ဒီမှာစက်ပြခဲလေးရဲ့ဆောင်းတာလေးရဲ့အတွက် body care လေးပါလာပါတယ်အရင်ဦးဆုံးဒီနှစ်ခုထွက်လာပါတယ်တက်တိုက်စေးပေါ့နော်ဒါ personal care product တွေမှာဒါ daily essential ဖြစ်တဲ့ product လေးတွေကိုထည့်ပေးထားပါတယ်ဒီတက်တိုက်စေးဘူးလေးကိုဖောက်ကြည့်ရအောင် toothpaste ဆိုတဲ့ဟာမျိုးလေးတော့ပဲအိမ်မှာတက်တိုက်စေးလေးပုံနေဆိုတော့လေတက်တိုက်စေးအတွက်ပဲ try ရအောင်မယ်ပေါ့နော်စစ်စစ်များဒီမှာသုံးပြတာကြည့်ရပြီဒီလားမွေးလိုက်တာပဲရောက်လေဟာလည်းမွေးလာတယ်ခလေးချက်တယ်အပြင်းရလေဒီအဖက်လေးမခွာသေးတာကိုလေပြင်မအောင်နှံလေးရနာဝင်းနေရောပဲအနံ့ကြိုက်တယ်ဟုတ်ငါးဦးစားတဲ့ပေါ့ဆိုင်ရေးထားပါတယ် Okay ဒါ family ပေါ့နော် family gathering တွေပါတယ်ကိုကအိမ်မှာ family dinner ပဲဖြစ်ဖြစ် lunch ပဲဖြစ်ဖြစ်အဲ့လိုချက်ဆိုင်လိုက်တယ်သူကလေအိုးကြီးချက်အရသာအသင့်ချက်တမ်းပေါက်ကိုရေးထားတယ်ဓမ္မောက်ဆန်တို့ထောဘက်စီတို့ဒီမှာသူ ingredients တွေပါတယ်အများကြီးပဲကန်ရတာကိုလေးတယ်ဒီလားသူအားလေးဘယ်လိုလဲ Thank you ဒီဟာလေးလဲvlog cooking vlog ကြီးလဲရိုက်ဖြစ်နေတာဆိုတော့ဒီဟာလေးလဲ try ကြည့်ရမယ်ပေါ့နော်အိမ်မှာဒီမှာချစ်စီရလေးမိကတက်တာလိုမျိုးလေးပါဒီဟာလေးက okay ရှင်းလိုက်မယ်ပေါ့နော်ဒီမှာဟိုက Softino ဆိုတာလေဒီဘူးလေးတွေဒီ product လေးတွေကိုတော့ already မြင်ဘူးနေရပေါ့နော်ဒီမှာသူက moisturizing glycerin with olive oil နဲ့ပြောရရင်လေဒါလေးတွေကလေဟိုအခုဆောင်းလေးရောက်တော့မယ်ကွယ်ရှေ့လာဆိုရင်ဆောင်းလေးရောက်တော့မယ်ဆိုရင်ဒါတွေကဘယ်လိုပဲဖြစ်လို့အပ်လာပြီမန္တလေးဆောင်းကပကြားတွေအပ်တော့မယ်ဆိုတော့အဲ့လိုအချိန်တွေမှာဆိုရင်ဒါတွေကဘယ်လိုပဲဖြစ်ဖြစ်ဆောင်းထဲမှာဒီလို body care လေးတွေက message ပါပဲဆိုတော့ဒါလေးတွေကိုလည်း try ကြည့်ပါမယ်ဘူးလေးဒီလိုတန်တက်တာလေးနဲ့ပေးလိုက်တော့လေအရန်မိုက်ဒီလိုဘူးတွေ box တွေဆိုရင်ကျွန်မအရန်ကြိုက်တယ်ဆိုတော့လက်ဆောင်လေးတွေအခုလိုမျိုး box like ဒီချာပို့ပေးတဲ့ DDC Beauty Channel ကိုလည်း thank you ပါတေချာသုံးပါမယ်နောက်ပြီးတော့အခု unboxing လေးကိုကြည့်ပြီးတော့လည်း enjoy ဖြစ်ကြမယ်လို့ထင်ပါတယ်ဆိုရင်နောက်ထပ် vlog တွေမှာထပ်ပြီးတော့တွေ့ကြပါမယ်တတာ